ပရိသတ်များအားလုံးမင်္ဂလာပါရှင်ဘွိုင်းဆော့ဘာမာချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးဖို့ရည်ချက်ထားတဲ့သတင်းအကြောင်းအရာတွေကတော့တောင်ဆန်းစုကြည်အားထောင်နဲ့သုံးနှစ်ထက်မှ အကြမ်းမဲ့စစ်ကောင်စာမင်းအောင်လှိုင်ကိုတင်ဆက်ဆိုရဖွဲ့သားတွေပါမထောက်ခံတော့တဲ့အနေအထားတွေ့နေရပြီလို့ပြည်တော်စုဝင်ကြီးဒေါက်တာဒုကောင်ပြောကြားလိုက်တဲ့သတင်းစာရင်းစီးကြောင်းအရာတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ပြမဆုံးတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့တောင်အောင်ဆန်းစုကြည်ဟာထောင်နဲ့သုံးနှစ်ထက်မှ မြန်မာနိုင်ငံကပြုတ်ချခံရတဲ့ရွေးကောက်ခေါင်းဆောင်တော်ဆန်းစုကြည်ဟာနောက်ထပ်ထောင်နဲ့သုံးနှစ်ထက်မှချမှတ်ခြင်းကိုအမေရိကန်နိုင်ငံသားဝင်ကြီးအန်တိုနီဘလင်ကန်ကတောင်းချနေမှာချုပ်ချပြီးမြန်မာစစ်အာဏာသိမ်းအုပ်စုကိုတွေးရင်ဖိအားပေးသွားရန်တိုက်တွန်းခဲ့ပါတယ်တောင်ဆန်းစုကြည်ကိုအလုံးကျန်းနေထောင်နဲ့သုံးနှစ်ချမှတ်တာကြောင့်ဗမာစစ်အာဏာသိမ်းအုပ်စုကိုကျွန်တော်တို့ပြင်းပြင်းထန်
ကျွန်တော်တို့ဒုတိယလှုပ်ဆောင်သောအာမဖြစ်တယ်လို့၎င်းကပြောပါတယ်။ဒါကမှမဟုတ်တရားစစ်တေးကြားကြမှုဖြင့်ချမှတ်ခဲ့တဲ့ယခုနောက်ဆုံးပြည်တန်းကြောင့်နိုဘယ်ငြိမ်းချမ်းရေးဆုရှင်နှင့်ဒီမိုကရေစီပြရောက်သောဆန်းစုကြည်နေဖြင့်စုစုပေါင်းထောင်နဲ့နေနဲ့ဆယ်ရင်ဆိုင်ထားရပြီဖြစ်ပါတယ်။စစ်တပ်အားဖေဖော်ဝါရီလအာဏာသိမ်းမှုနိုင်ထောင်ဆန်းစုကြည်ကိုဖျောက်ချကဖမ်းဆီးခဲ့ပြီးအကျင့်ပြတ်ချစာမှုပါဝင်ပြည်မှုများစွာဖြင့်တရားစွဲဆိုထားခြင်းဖြစ်ပါတယ်။ရင်းတို့တရားစွဲဆိုခြင်းမှာတသက်မဲ့ကလိန်စင်ညာစင်ခြင်းဖြင့်တောက်ပံ့သူများကပြောကြပါတယ်။အာဏာသိမ်းမှုများစွာကမြန်မာစစ်တပ်ကိုအမေရိကန်နဲ့အခြားသောနောက်နိုင်ငံများကထံကပိတ်ဆို့မှုများချမှတ်ကြတော့လဲထိရမှုအနေငယ်ပဲရှိပါတယ်
ဒီနေ့ကတော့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 
အကြမ်းဖက်စစ်ကောင်စီအတွက်တခုတည်းသောသွားစရာနိုင်ငံဖြစ်တဲ့ရုရှားနိုင်ငံသို့ပဲစစ်ကောင်ဆောင်မရောက်လိုက်ကရှင်းရဲ့ကြသွားရမည်ဖြစ်ပြီးအမေရိကန်အဘက်စ်အေ319ရာရှင်းနေညနေပိုင်းမှာရန်ကုန်မှနေပြီးတော့တို့ပြန်ရောက်မည်ဖြစ်ကြောင်းသိရှိရပါတယ်။မေအောင်လိုင်းစီးနေမယ်အမေရိကန်အဘက်စ်A319ရာရှင်းနေညနေပိုင်းမှာရန်ကုန်မှနေပြီးတော့တို့ထွက်ခွာပြီးနေပြီးတော့မှညနေ၎င်းစစ်တပ်မလာလေးရနေမ
Celebi, this have been made in some yagaro. Don't I eat a query about you that do ye, Sandu Mahobe, PNU and do that to tell you. My media told me an editor in some allego, this have been marked to parish. Sit down, I think, Nina, don't I eat a query. Fine, you that do ye, Sandu Mahobe, PNU and do that to tell you. Fine, media got to me and your soul, I buy it. DNA August 1970, fine, BTF name, SSPB Jadriga. ပန်းဒေသကိုဝင်ရောက်ဖြည့်စည်းမဲ့ရန်သူတွေဖြစ်တယ်လို့ပင်လောင်းမြို့နယ်အောင်တရားမှာပြုလုပ်တဲ့တိုင်းဒေသဆင်ဝဲမှာ PNU တော်လိုင်းတပ်ဖွဲ့တွေရပိုင်းနေသားရန်သူလို့သတ်မှတ်တဲ့သဘောဖြစ်ပါတယ်။ဒါကိုစီယုံရေးရပြောတယ်လို့မသတ်မှတ်နိုင်ပါဘူး။ကျွန်တော်တို့တော်လိုင်းတပ်ဖွဲ့ကိုတဲ့စိန်ခေါ်လိုက်တာပဲ။ကျွန်တော်ရင်တူးတဲ့အမြင်ဆိုရင်တော်လိုင်းတပ်ဖွဲ့တွေကပိုင်းနေသားရန်သူမဟုတ်ပဲသူတို့ PNU အာနာပြန်တိဆောင်နေတယ်လို့မြင်မိပါကြောင်းပိုင်းပီဒီအမ်မှာတာဝန်ရှိသူကပြောပါတယ်။ပီအန်အိုကိုမိတ်ဆွေလို့မသတ်မှတ်နိုင်တယ်လို့ဈေးကောင်စီတောက်တိုင်ဖြစ်တဲ့အတွက်တိုက်ခိုက်တော်လှန်ဖို့ပဲရှိတယ်လို့၎င်းကပြောပါတယ်။ပိုင်းပီဂျီအန်အနေနဲ့အာနာဈေးကောင်စီလိုကြလောက်ဆောင်နေတဲ့ပီအန်အိုနဲ့ဆွေးနွေးစရာအကြောင်းရှိတယ်လို့ရန်သူလို့သတ်မှတ်လိုက်တဲ့အတွက်ဆင်လက်တိုက်ခိုက်တော်လှန်သွားမယ
ဒီနေ့ကတော့ဒေါ်လာရေးတက်ဖွဲ့တွေရောပါအမျိုးသားတွေရဲ့ရန်သူများရဲ့ဒေါ်လာချင်းကိုစန့်ညစ်ဒေါ်လာငယ်တယ်လို့ဆေးရနာရှင်လိုချောင်းလှောင်ပေးနေသောဖွဲ့ကလည်းဒေါ်လာရေးလှောင်ရှားနေတဲ့ဖွဲ့တစ်ဖွဲ့ဖြစ်ပါတယ်။ ဆလဘီတင်ဆက်ပေးမယ့်သတင်းကြောင်းရတာတော့ကော်ကရီမာတက်ဆွဲထားတဲ့တမဆက်တက်လောက်ကတက်စကန်ကိုဒရုန်းဖြင့်ပုံသုံးလုံးကျဲချတဲ့သတင်းကြောင်းရလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ခရင်ပြည်နယ်ကော်ကရီမြို့နယ်ကောနယ်ကျေးရွာနီမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီရဲ့တမဆက်တက်လောက်ကတက်စကန်ကိုပုံသီးသုံးလုံးဖြင့်ဒရုန်းဖြင့်ကျဲချကြောင်းစောင်းဒရဂွန်ဒရုန်းဖို့စ်မှာတာဝန်ရ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပသတင်းကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ရဲ့ပသတင်းအကြောင်းအရာကတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပသတင်းအကြောင်းအရာကတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပသတင်းအကြောင်းအရာကတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပသတင်းအကြောင်းအရာကတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပသတင်းအကြောင်းအရာကတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပသတင်းအကြောင်းအရာကတော့ကျွန်တော်တို
ကျောင်းဝင်စီသူကချင်းလင်းပြောဆိုပါရခြင်းဆက်လက်ပြီးတိဆက်ပေးမယ့်သတင်းကြောင်းရတာတော့မြင်းမှုမှာပြုစောတည်တုံးကိုပြန်စားတက်ဖွဲ့ချင်းလင်းပြီးလက်လုံတနက်တလက်ရရှိတဲ့သတင်းကြောင်းအားလေးကိုဆက်လက်တိဆက်ပေးမှာဖြစ်ပါရခြင်းစကိုင်းနားမြင်းမှုမျိုးနယ်တွင်ကစစ်ကောင်စီတပ်များနဲ့ပူးပေါင်းပြီးပြည်သူများကိုနိုင်ကျင့်ဖို့ကြားနေတဲ့ပြုစောတည်တုံးကိုရွှေမင်းနေစစ်တမ်းမာလာတရင်ညပိုင်းကရှင်းလ
ပြူစော်ဒီမြောက်ကင်ဆောင်ရဲလက်လုံတနက်တလက်သိန်းစီရမိခဲ့ကပြူစော်ဒီတဲဦးလွန်မြောက်သွားကြောင်းပြောင်းကြားဖွဲ့တာဝန်ရှိသူကပြောပါတယ်မင်းညားကပြူလေးကောင်ကိုဝင်ဖမ်းတယ်နေရာကတော့လုံခြုံရေးရဖော်ပြလို့အစင်မပြေလို့မဖော်ပြတာပါသုံးကောင်ကိုတော့ချင်းလင်းလိုက်ပြီး တကောင်ကတော့ထွက်ပြေးလွတ်မြောက်သွားတယ်တနက်တလက်နဲ့စစ်သုံးဆောင်ပစ္စည်းတချို့တော့ရလိုက်တယ်ဒီပြူတွေကမြင်းမှုဘက်မှာလှုပ်ချပြီးငဆုံဘက်ကပြူတွေနဲ့လဲဆက်ဆက်မှုရှိနေပါတယ်လို့မြင်းမှုຫນွေဦးတကောင် PDF ထောင်ဝင်ကအေအာရီတိုင်းကိုပြောပါတယ်အေဒီတက်ခန့်ဦးကိုຫນွေဦးတကောင် PDF နဲ့မဟာမိတ်တပ်ဖွဲ့များဖြစ်သောအမ်အမ်ယူများ PDF စာမေးရီဗော်လူရှင်ဖွဲ့များကပူးပေါင်းရှင်းလင်းခဲ့ကြောင်းသိရပါတယ်ရှင်ဒီကနေ့သတင်းပြဆက်မှုကိုခေတ္တခဏရန်လာဝင်ပြပါရှင်